လက်ဆက်တက်မကြီးသည်နဲ့တဘာဝတနခါအစီနင်းတို့မှထုတ်ထားတဲ့စီထရာအသစ်မကြီးသည်အသားကိုဝင်လက်စေပြီးတနခါနေလောင်ဓမ္မကံဝယ်ပေးလို့နေအောင်ထဲမှာအနေကြရအောင်အသားကြီးကချက်ချင်းဖြူဝဲတက်ပွနေရပေါ့စီထရာ natural white uv aura လိုရှင်းအသစ်အလုံးဝမင်္ဂလာပါမင်္ဂလာပါဒီနော်ဒူနော်ဒီဆောင်းတဲ့အစီအစဉ်ညီပဲကြိုးစားလိုက်ပါတယ်ကဲပါချေဖို့ ready ပဲပါ ready ပဲဟုတ် okay အဲ့ဒါဆိုရင်စားလိုက်ကြအောင်哈哈你在你应该也丢 Lady first No lady first 那加过吧没事你把老吃吃累没吃不你把我钱要 What's like a song ha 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 haမဖြစ်ပြောင်းလဲတည်ရဲ့တခြင်းတွေကိကိနေရအောင်မင်းကကက်လဲလဲလိုက်ပါလားအဲလေးနေအဲလစ်တဘမမရအဲမနီပြောရအောင်မလီစာတဘမမရအောင်စာကြည့်တင်ပေးလိုက်မယ် Candy Berry Dark Horse เน่ๆดีกว่าละก็ย้ายไล่ไปเนาะแอมัดทาโอเคป่ะตัวรุ่นตะชิไม่ติดปูติดว้าเล่นๆแล้วอิสนี่เยชิมาเย็นใต้ชิมาเย็นใต้ซิชั่วไล่ได้เปลี่ยนมะล่ะก้าๆไปแล้วแท็กซี่ Taylor Swift Love Story ไม่ติดครับดิYou take me. Somebody give me a Oh, but I'm not going to make it. Ah! Timba! Timba! Kisha. Timba! Timba! Timba!อ๋อตะเกยซูฉิตามาเอเลฉิตามามาบีอ๋อฉิตามาฉิตามา thank you ขอบคุณนะขอบคุณอัจฉิมาอเมริกาคอนเอลิสพีดาคอนเซมมาอ่ะดิกูตันรายยีพีรู้อยู่อัจฉิมคอร์สไปดิฉิตามาโอ้ we were staying for your parents to get away from your parents and I thought well ดิ change more first special ไอ้ดิมาพูดลงมายามาไหนมาเยอะมากเว้ยอะยินเว้ยยินได้มั้ยยินรู้เว้ยยินได้มั้ยเข้าไปเลยน่าไล่ด่าโหอะไรไม่ยังเอาบาลูนลืมเนี่ยแหละไปไปไปเลยดิสบาสติโตDaddy again? Oh, Louis Fonsi, Daddy again. Despacito.
ကျွန်တော်တို့ကလည်းဆော့ခဲ့တယ်ဒီအစီအစဉ်လေးကိုဒီလိုမျိုးသစ်ဆောင်တဲ့အစီအစဉ်လေးကိုပြည်သက်ကြီးများလို့ကြည့်ပေးကြတော့ချစ်ချင်များကြပါရဲ့နောက်တစ်ပတ်ဒီမှာလည်းဘယ်လူပညာရှင်ကလာရောက်ပြီးတော့ရင်းထဲခံရင်းပြုတ်ရဲ့အတော့အောင်လဲဆိုတော့ကျွန်တော်တို့ဆောင်မှုရှိနေတယ်ကျွန်တော်တို့ဆက်လိုက်ပါတယ်အားလုံးတော်တော်